မေလာပါခင်ဗျာဖေဗူရီလ7ရက်နေ့လည်7:00နာရီအချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရစေကျွန်တော်ကိမုံပါမြောင်မြုပ်နယ်မှာပျောက်ကျတတ်လက် net ထုတ်လို့ရနေရာကိုစီးနှင်းဖို့လာတဲ့စစ်ကောင်စီတပ်မိုက်ဆွဲခံရတဲ့တရင်ပတိန်မြုပ်တဖက်ကမ်းရှိရဲစခန်းဘုံဖြစ်ခံရတဲ့တရင်တရချောင်းမြုပ်နယ်ဆော်ဖျားကြီးဝမှာပြူစောတိအဖွဲဆက်ကြီးကောက်ခံတဲ့တရင်နဲ့မဲနှပ်မြုပ်နယ်မှာစစ်ကောင်စီတပ်လက် net ကြီးကြီးထီလို့ခုနှစ်တန်းအချောင်းသားတည်ဆုံတဲ့တရင်စတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါ မြောင်မြုတ်နယ်မှာကြောက်ကြတ်လက်နဲ့ထုတ်လို့ရနေရာကိုစီးနှင်းဖို့လာတဲ့စစ်ကောင်စီတိုက်မိုက်ဆွဲခံရတဲ့တဲ့ထဲဆားလိုက်ချင်ပါတယ်မြောင်မြုတ်နယ် DGRP တူကကွယ်ရဲ့အပွက်ရဲ့လက်နဲ့ထုတ်လို့ရနေရာကိုစီးနှင်းဖို့ရောက်ရှိလာတဲ့စစ်တပ်ကိုဖေဖော်ဝါရီလ9ရက်မနေ့6နိုင်ခွဲခတ်မှာမိုက်ဆွဲခဲ့ကြအောင် DGR အပွက်ဝင်တဲ့ဝကပြောပါတယ် ကျွန်တော်တို့ကညတဲကတရင်ကြိုရထားလို့လိုတွေရွှေ့ထားတာဒလန်တဲ့ရင်ကြောင့်နေမှာကျွန်တော်တို့စခန်းကဝင်လို့မလွယ်ဘူး။နေခန္တွေတောင်းမလာတတ်ဘူးဒလန်ကြောင့်ယောက်လာတာ in 80လောက်ရှိမယ်။ကျွန်တော်တို့ကစခန်းအဝမှာမိုက်ဆင်ထားတဲ့၃ယောက်လောက်တက်တဲကြီးယက်နေတာဖုန်းနဲ့မိုက်ခွလိုက်တာ၃ယောက်လောက်ကတော့တီးတယ်။အပြန်လမ်းပြိခတ်မှုလေခနာတော့ဖြစ်တယ်လို့သူကပြောပါရယ်။ပြိခတ်မှုများအပြီးစစ်ကောင်စီကအဲ့ဒီစခန်းအင်းရှိ လမ်မိုင်ရတန်းရွာမှာအိမ်၆လုံးနဲ့နှွားတဲတလုံးကိုမင်းစုဖျက်ဆီးသွားပြီးလူအိုးကြီး၃၀၀ခန့်စိတ်ပေးရှောင်နေရကြကြောင်းသိရပါတယ်။အခုတိုက်ခိုက်မှုမှာ TGRP2 ကကွာဝေးတပ်ဖွဲ့နဲ့အတူ11 Brothers Revolution Force အပိုင်လေပူပောင်ပါဝင်ခဲ့ပြီးစစ်ကောင်စီတပ်သား၃ဦးတိရှိဆုံးက၁၀ဦးတန်ရာရရှိခဲ့ကြောင်း TGR အဖွဲ့ကထုတ်ပြန်ထားပါဗျာခင်ဗျာ။ ပတိန်မြို့တပည့်ကန်းရှိရဲစခန်းဘုံပြစ်ခံရတဲ့တရင်းနဲ့ဆက်ချင်ပါရယ်ပတိန်မြို့တပည့်ကန်းရှိနယ်မီရဲစခန်းကိုဖေဖော်ဝါရီလ9ရက်နေ့ကမင်းက်7နိုင်ကျော်ခန့်ကလက်ပြစ်ဘုံနဲ့တိုက်ခိုက်ခံရတယ်လို့သိရပါရယ်အီယာဝတီတိုင်းပတိန်မြို့တပည့်ကန်းပတိန်မြစ်ကိုတရာသည့်အစင်အမတ်9ရက်ကွတ်ရှိတင်ပေါ်ချင်းနယ်မီရဲစခန်းရှိသူအမင်းမတိသူတို့ချို့ကစိုက်ကယ်နဲ့ရုပ်တရက်ရောက်ရှိလာပြီးလက်ပြစ်ဘုံသလုံးကိုပြစ်တွမ်းခဲတာဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့အင်းစတူတို့ချို့ကပြောပါရယ် လက်ပြုံကမပေါတော့လူတွေကသိမ့်မတိကြဘူးစတက်ကရဲ့ကြီးတုပ်ပြရောက်လာတော့မှရဲစခန်းတွေထဲကထွက်လာသူတွေကပြောလို့သိရတာလို့အဲ့ရက်ကွယ်တွင်နေထိုင်သူတအုပ်ကပြောပါတယ် လက်ပြစ်ပုံးနဲ့အပြစ်ပေါက်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့တွေကရက်ွက်အရင်းစုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ခိုက်မှုကိုမတင်အနောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မတင်ဝက်စတန်ဒီဖန့်ဖော့စကမဟာမိတ်ငယ်တော်တွေဖြစ်ကြတဲ့ CDM Police Defence Force AYN နဲ့ Beach Defence BDF တို့ကပူးပေါင်းပြီးတရီပေးတဲ့အနေနဲ့လုံဆောင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါခင်ဗျာ။ နေ so ာက်ထပ်တင်ဆက်ပေးချင်တဲ့တဲ့ရင်ကတော့ဒဝဲခရယာရဲ့တရက်ချောင်းမြုံနယ်စော်ဖျားချီရွာမှာဥယင်ချန်နဲ့ရာဘာချန်လုတ်က ାଇ နေတဲ့လီတာခန်ရီထံမှတအူးကို9000ကျက်တဲ့စော်ဖျားပြည်သူစစ်အမေရိကန်ပြည်ဆိုတီအပွဲကစစ်ကြီး90ခါနေကြောင်းလီတာခန်ရီထံမှသိရပါဗျာ ရွာမ so ာကဘျုံစောတိအခွက်ကတတ်ဆွဲထားပါလေ။ဒိတာခန်တွေကအလုံလုံးလုံးမရဘူး။ဥယင်ချန်ရဲ့ရာဘာချန်တွေအဲမှာလူရိတ်မြင်ရင်ပြစ်မယ်ပြောတယ်။အပြစ်မခံချင်ရင်လူတယောက်ကို9000ပြေးရမယ်လို့ဇော်ဖြားကြီးရွာဒိတာခန်တို့ကပြောပါပါတယ်။ချင်းချောင်းမှုကြောင့်ဥယင်ချန်ရဲ့ရာဘာချန်လောက်ကိုက်တူတူ9000ကျပ်နှုန်းနဲ့မေတ္တာဆုလေးအိုးရှိပါက1000ကျပ်ပေးရကြောင်းဒိတာခန်တွေထားမှသိရပါလေ။ โซเฟียจีวาร์มาตั้วแซวท่าริภูซอที่อเป่ยหาไอ้จีวาร์มาอาชาจีวาร์ริကိုตွားလာတဲ့လိုင်းတွေကိုပိတ်စုထားတယ်မှာ3လကြာမြင့်နေပြီးဖြစ်จောင်းသိရပါဗျာခင်ဗျာနောက်ဆုံးတင်ဆက်ပြည့်ရှင်တဲ့သတင်းကတော့ချင်းပြည်နယ်မှာမတူပြည်မြို့မှာမင်းတ်မြို့ကိုပြန်ဆင်းလာတဲ့စစ်ກອງစီယင်တပ်ဟာ ကိုမိုင်အနေရှိရွာရိကိုလက်နက်ကြီးတွေနဲ့ရန်တပ်ကြီးခတ်မှုကြောင့်အသက်၅နှစ်အရွယ်ခေါက်တန်းကြောင့်တာမောင်ကီဟုံးတည်ဆောင်းခဲ့ပြီးနေအိမ်များပြတ်စေခဲ့တယ်လို့မင်းဒပ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ကိုမိုင်အနီးရှုံးမြောင်ထဲမှာပုံအောင်နေတဲ့မောင်ကီဟုံးဟာဖေဖော်ဝါရီလ9ရက်ည6:00နာရီဝန်းကျင်မှာအစိုးရစစ်ရင်တန်းကပြစ်ခတ်တဲ့လက်နက်ကြီးကြီးထိကာတည်ဆောင်းခဲ့ခြင်းဖြစ်ပါတယ်။ မိုင်ပေါင်း၃၄လေးမိုင်กว่าဝိတဲ့မင်းတပ်ခရီးကိုစည်ရင်တန်းကစင်ငါရကြာအောင်သွားခဲ့ရပြီးလန်တျောက် CDM မင်းတပ်အပွန့်နဲ့တိုက်ပွဲပေါင်း၂၀နီးပါးထိပ်တွေ့မှုဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကအကြဆုံးများခဲ့တယ်လို့သိရပါတယ်။အဲ့ဒီစည်ရင်တန်းဟာမင်းတပ်မျိုးကိုရောက်ရှိနေခြင်းမြို့ပေါ်ကနေဂျီဝါရီဘက်ကိုလက်နဲ့ဂျီရီနဲ့ပြစ်ခတ်ခဲ့ပြီးဖေဖော်ဝါရီလ၁၀ရက်မနေ့ပိုင်းမှာကြောက်ထုမျိုးတို့ဆင်းသွားပါတယ်ခင်ဗျာ။ မဇိမာရဲ့ ఫిబ్రవరి လ17ရက်နေ့လည်7နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုယ်စိတ်နှစ်ဖြာကျ满ချမ်းသာကြပါစေခင်ဗျာ